Hello, chào bạn em nhé. Chào bạn là gì ạ? Không chào bạn là gì ạ? Ok, mình đã sử dụng sao lại mình đó. Ủa, ăn không mình làm nhé. Dì này sẽ biểu mấy topic lý ạ đó. Umbilical cord prolapse bỏ nó. Dên dấu, ở definition này sẽ biểu vào mấy. Dì cord prolapse lúc bê chênh khó mà lê bỏ. Patient biomle solution to definition ko chi lai mae solution patient jama khom le solution number 2 chat ni ja raw di khle yu out thar de amniotic fluid membrane ya pao wa mae ai chain ma di cord ya sin la mae paw di membrane pao wa bi le chain ma umbilical cord ya sin la de cervix ko jaw wa mae cervix ko jaw wa mae solution da wo cord prolapse lo pyaw lo ya bi ai ma jaw de niya ma di khle ya presenting part paw no ဒီ ညာ တော့ အဖြစ်က head presentation ပေါ့ head presentation ဆိုလို့ရှိရင် clear presenting part က head ပေါ့ bridge presentation ဆိုလို့ရှိရင် clear presenting part က bridge ပေါ့ အဲ့ presenting part ကိုကြော်သွားမယ်ဆိုလို့ရှိရင်တော့ overt cord prolapse လို့ခေါ်ပြီးတော့ presenting part ရဲ့ B မှာပဲရှိနေရဲ့ဆိုလို့ရှိရင် alongside the presenting part ဆိုလို့ရှိရင် အဲ့ဒါကိုကြာတော့ occult cord prolapse လို့နာမည်ရှိရဲ့ပေါ့ ဆိုလို့ချင်တာက ဒီ cord prolapse ကိုပြောဖို့တော့ဆိုလို့ရှိရင် membrane ပါအောင်မယ် umbilical cord ကြီးရဆိုလို့ရှိရင် ဒီ cervix ကိုကြော်ပြီးဆင်းလာအောင်မယ်ပေါ့နော် အဲ့လက်ကြည့်ပုံကြီးရဆိုလို့ရှိရင်သိတာရဲ့ ဒါကလေးကိုအောက်ထားတဲ့ amniotic fluid sac ကြီးပေါ့ membrane ကြီးပေါ့ အဲ့ဒါကြီးရပောက်သွားမယ် ဒီကခါဆိုလို့ရှိရင် cord ကြီးက ဒီကလေးရဲ့ presenting part ဒီကောင်ဆိုလို့ရှိရင် head ပေါ့နော် ဒီ head ရဲ့ bay ကနေပြီးဆင်းလာမယ် cervix ကိုကြော်သွားပြီးဆိုလို့ရှိရင် cord prolapse လို့ပြောလို့ရပြီ အဲ့တော့ cord prolapse ကိုပြောမယ်ဆိုလို့ရှိရင် နောက်ထပ်သိရမှာ cord presentation ဆိုတာကိုလည်းသိရမှာ cord presentation ကိုပြချင်းခေါ်မလဲပေါ့နော် presentation ဆိုတဲ့ definition အတိုင်းပဲပေါ့ ပုံမှန် အဖြစ်က ဒီများများတော့အဖြစ်လည်းကြားဘူးတယ် head presentation bridge presentation face presentation brown presentation အဲ့လိုမျိုးပဲပေါ့ သူ စီမှာလည်း cord presentation ဆိုတာရှိတယ် အဲ့မှာ presentation ဆိုတာက ဒီ ကလေးရဲ့အစိတ်ပိုင်းတစ်ခုပေါ့ အမေရဲ့ pelvic state ကို ပထမအောင်ဆုံးဝင်လာတဲ့အပိုင်းကိုကျတော့ဆရာတို့က presentation လို့ခေါ်တာဟုတ် ဆို cord presentation ဆိုတဲ့ definition အတိုင်းပဲ သူက ကလေးခေါင်ကအရင်ဆုံးရောက်နေရမှာမဟုတ်ဘဲနဲ့ ကလေးခေါင်နဲ့ဒီ cervix ကြားထဲမှာ umbilical cord ကြီးကရောက်နေရဆိုလို့ရှိရင် အဲ့ဒါက ဒီ cord presentation လို့ခေါ်တယ် အဲ့မှာ membrane ကြီးကဒီ ရှိချင်းရှိမယ် မရှိချင်းမရှိဘူး ဒါက မလို့ ဒီ cord နဲ့ cervix နဲ့ clear presenting part နဲ့ cervix နဲ့ကြားထဲမှာ cord ကြီးရောက် solution အဲ့ဒါကို cord presentation လို့ခေါ်ပြီးပေါ့ ဒီပုံရကြည့်မယ်ဆိုလို့ရှင် ဒီပုံဆိုလို့ရှင် membrane ကြီးရှိနေတည်ရပေါ့ amniotic fluid membrane ကြီးအကောင်းတိုင်းမှာရှိနေတည်တယ် clear presenting part ကဒီနေရာမှာ head ပေါ့ bridge လဲရတယ်เนาะဒီနေရာ head ပုံဆိုလို့ရှင် head ဒါအဲ့မှာ umbilical cord ကြီးကြားထဲရောက်နေရဆိုလို့ရှင်အဲ့ဒါကို cord presentation လို့ခေါ်တာ ဒါကကျတော့ဒီ green dot guideline umbilical cord prolapse ရဲ့ definition ကြီးအသုံးထားတယ်ပေါ့เนาะ အဲ့ဒါအခု cord prolapse ဆိုတာဘာလဲဆိုတာသိပြီးပါပြီဆိုလို့ရှင် နောက်ထပ်ကြည့်ရမှာ ဒီ incidence ပေါ့ incidence ကိုကြည့်မယ်ခါကျတော့ဒီ overall incidence ကဘယ်လောက်ရှိလဲဆိုလို့ရှင် 0.1 to 0.6% of all deliveries ပေါ့ ဒီ overall ကြည့်မယ်ဆိုလို့ 0.1 ကနေ 0.6 လောက်ရှိရပေါ့ အဲ့ဆိုနည်းတယ်ပေါ့နော် အဲ့မှာ bridge presentation တက်ကိုတက်ပြီးတော့ခွဲလိုက်တဲ့ခါကျတော့လို့ရှင် သူ့ရဲ့ percentage ကများလာတယ် 1% တက်လာတယ် ဒီ figure ကကြည့်မယ်ဆိုလို့ရှင် ဒီ cord prolapse က abnormal presentation တွေမှာဆိုလို့ရှင်ပူပြအဖြစ်များတယ်ဆိုတာတွေ့ရတယ်ပေါ့။ဘာဖြစ်လို့လဲဆိုလို့ရှင်အများသောအဖြစ်ကဒီ head presentation တွေပဲလာတယ်ဆိုတော့လည်းအဲ့နေရာမှာ breach ဖြစ်ခဲ့မယ်ဆိုလို့ရှင် 1% တက်လာတာကိုတွေ့ရတယ်။အဲ့တော့ဒီ serial clinical life မှာ cord prolapse ကဘယ်အချိန်မှာအများဆုံးရလေ့ရှိလဲဆိုလို့ရှင် membrane rupture ရတဲ့အချိန်ပေါ့။ သူ့အတူ ပောက် တဲ့အချိန်ပဲဖြစ်ဖြစ်ကိုကတော့ဖောက်လိုက်တဲ့အချိန်မှာဖြစ်ဖြစ်အဲ့အချိန်မှာပဲ cord prolapse ကအများဆုံးရတတ်တယ်။ membrane part ဝါပြီဆိုလို့ရှင်အထူးတစ်ပြည့်ဖိချိန်မှာဆိုလို့ရှင် clear fit the presenting part ကဆိုလို့ရှင် maternal pelvic ထဲမှာလုံးဝကို apply မဖြစ်သေးတဲ့အချိန်ပေါ့ ခေါင်းကြီးက volume head presentation ဆိုလို့ရှင် ခေါင်းကြီးက volume ပေါ်နေတဲ့အချိန်ဆိုလို့ရှင် အဲ့အချိန်မှာ membrane part ဝါလို့ရှင် နေရာချောင်နေတဲ့ခါကျတော့ umbilical cord ကြီးရဆိုလို့ရှင် ဒီကြားထဲကနေပြီးဆင်းလာတယ် ဆင်းလာလို့ရှင် cord prolapse ရတာပေါ့ ဒီပုံ နှစ်ပုံကို example ပေးမယ်ဆိုလို့ရှင် ဒီပုံပေါ့ဒီ head presentation နဲ့ပုံဆိုလို့ရှင် head ခေါင်းကြီးက cervix နဲ့ကိုလုံးဝကို wear apply ဖြစ်နေတယ် အမေရဲ့ pelvic ကိုနော် လုံးဝ wear apply ဖြစ်နေတဲ့ခါကျတော့ဒီလို membrane rupture ရခဲ့ရင်တော့မှ umbilical cord ကြီးကဆင်းလာစရာနေရာမရှိဘူး အဲကြောင့် cord prolapse ကမရဘူးပေါ့
အဲ့ကြောင့် head presentation ဒီရှင်ပါဆိုလို့ရှင်ရတာနည်းတယ်ပေါ့ bridge ကိုကြီးလိုက်တဲ့အခါကျတော့သူကနေရာတွေကချောင်းငယ်ဒီကောင်ဆိုလို့ရှင် footland bridge ပေါ့နော်ပါဆိုလို့ရှင်ဒီလိုမျိုး condition မှာ memorandum ချတာရလိုက်မယ်ဆိုလို့ရှင် umbilical cord ကြီးကဒီချောင်းနေနေရာနေပြီးတော့ဆင်းလာပြီးခါကျတော့ရှင် cord prolapse ကရတော့အဲ့ကြောင့်မို့လို့ bridge မှာရများဆိုတော့အဲ့ဒါကြောင့်လည်းပါတယ်ပေါ့နော်အဲ့တော့သူ့ရဲ့ risk factor ကိုစဉ်းစားတဲ့အခါမှာဆိုလို့ရှင်ဒီ bridge တင်မဟုတ်ပဲねဒီ clear presenting part ကအမေရဲ့ pelvic stair ကို engage ကောင်းကောင်း well apply မဖြစ်တဲ့ bad condition မှာမဆိုသူ့ရဲ့ risk factor လည်းမပါဝါမယ်ပေါ့နော်။ဒါကြောင့်အဲ့ဒါ risk factor တခုရှိခဲ့မယ်ဆိုလို့ရှင် membrane rupture ရတဲ့အချိန်မှာဆိုလို့ရှင် cord prolapse ကအရနိုင်ခြေရှိရဲဆိုတာကိုသတိထားမှာဖြစ်ပါတယ်။အဲ့တော့ဒီသူ့ရဲ့ risk factor တွေဘာတွေရှိမလဲပေါ့နော်။ general အနေနဲ့ကြည့်မယ်ဆိုလို့ရှင် multiparity ကလေးအများကြီးမွေးထားတဲ့အမေတွေဆိုလို့ရှင်သူ့ရဲ့ budget ကlex pin เนี่ยป่ะเนาะอ่ะสรุปก็จ้ะเราฉ่าอยู่ในเนี่ยคาจ้ะเราคลีกาวก็เลยกาวก็ well apply ไม่ผิดปูบอลอีปอนี่ตัดๆไอ้เฉยมา membrane ป่าวออกมาဆိုလို့ရှင် cord prolapse ရတယ် low butt weight คลีอ่ะเตยနေတဲ့ခါကျတော့ဒီคลีเตยๆလေးဖြစ်နေကဘိုက်တယ်မှာฉ่าอยู่เนี่ยฉ่าอยู่เนี่ยကျတော့ membrane ป่าวออกมาဆိုလို့ရှင်ねไอ้มาฉ่าอยู่ในเนี่ยนี่ก็จิซင်းละตัดๆ preterm နေတာပါလေไอ้ time เนี่ยป่ะเนาะคลีอ่ะอยวยซาเตยနေနောက်ทุกข์ก็จ้ะ fetal congenital anomalies เนี่ยป่ะเนาะ congenital anomalies ခုရှိနေခါကျကလေးอ่ะเตยနေอ่ะမျိုးလေးရှိတယ် bridge ကတော့คุณပုံတိုင်းပဲပေါ့เนาะနောက်ทุกข์ก็จ้ะ transverse line oblique line and stable line transverse line ကိုကြည့်မယ်ဆိုတော့ oblique line တော့ design ဖြစ်နေတဲ့ခါကျဒီလိုမျိုးကလန့်ပြတ်ကြီးဒီပုံရဆိုလို့ရှင်ကလန့်ပြတ်ကြီးဖြစ်နေတဲ့ခါကျဒီလိုမျိုး condition မှာ membrane ပေါက်လိုက်မယ်ဆိုလို့ရှင်နေရာကြီးอ่ะဒီကလန့်ပြတ်ကြီးอ่ะအောက်ကိုဆင်းလာပြီး well apply ဖြစ်လို့လည်းမရဘူးအကလေးကြီးနေတဲ့အခါကျကန့်လန့်ပြတ်ကြီးဖြစ်နေတဲ့အခါကျအခါကျလို့ရှင် cord ကဆင်းလာတတ်တယ် oblique line နဲ့အဲ့တိုင်းပဲပေါ့နော် unstable line ဆိုတော့သူ့အတူနေချင်လို့နေနေတဲ့အခါကျတော့ cord ကျလာလို့ရှင်ဟိုဟာပေါ့ membrane ပေါက်လို့ရှင် cord ကျလာတတ်တယ်ပေါ့ဒီလိုမျိုးဒီ pellet ဆိုလို့ရှင်တော်တယ်ဒီကလေးကတကယ်လို့ပေါက်ရဆိုလို့ရှင်ကလေးရ cord ကဒီ umbilicus မှာပဲလာတွယ်နေတဲ့အခါကျတော့ပုံပြရနိုင် chance ကပိုများသေးတယ် second twin နေဆိုလို့ first twin ကထောက်သွားပြီးတဲ့အချိန်မှာကျန်ခဲ့တဲ့ second twin ကဆိုလို့ရှိရင်နေရာကြီးအကျဲကြီးပူရတယ်အခါကြလို့ရှိရင် American Cochlear ဆင်းလာတတ်တယ်နောက်တစ်ခုကကြတော့ Polyhydramnios ပေါ့နော် Liger များနေတဲ့ condition ဒီမျိုး Liger ကြီးအရမ်းများနေတဲ့အခါကြတော့ membrane ပေါက်လို့ရှိရင်ကလေးကမဆင်းလာဘဲနဲ့ Cochlear ဆင်းလာတတ်တယ် and engaged presenting part ပေါ့နော်ကလေးကအကောင်းကောင်းမဝင်သေးဘဲနဲ့ဘောလုံးပေါ်နေတဲ့ချိန်မှာ membrane ပြောင်းဝဲများခဲ့မယ်ဆိုလို့ရှိရင်ဒါမှမဟုတ်ကိုယ်ကတော့ဖောက်လိုက်လို့ရှိရင်လည်းရတတ်တယ်နောက်တစ်ခုက low lying placenta ဒီပုံရကြည့်မယ်ဆိုလို့ရှင်ပစနာအဖက်ကိုရောက်နေပစနာအဖက်ကိုရောက်နေကလိုလိုင်းပစနာဆိုတာပစနာပရီဗီယာပြောတာမဟုတ်ပစနာပရီဗီယာဆိုတာ covering the os ပေါ့လားလုံးဝပိတ်နေတယ်ဒီကောင်ကကြတော့လိုလိုင်းပစနာအောက်မှာရှိနေရပေါ့ဒီအဲ့လိုမျိုးအောက်မှာရှိနေခါကြတော့ဒီသူ့ရဲ့ umbilical cord ကြီးอ่ะဆိုလို့ရှင်ပစနာမှာလာဆိုက်ရတဲ့ခါကြတော့ကတ်နေရပေါ့နော်အဲ့ခါကြလို့ရှင်ဒီပစနာအောက်ခံနေခါကြတော့ membrane ပေါက်ဝင်လို့ရှင်ကလေးရလည်းကောင်းကောင်းဆင်းလာလို့မရဘူးအဲ့ချိန်မှာအနည်းဆုံးမှရှိနေ cord ကြီးอ่ะခွေပြီးတော့ကျလာတယ်အဲ့ဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဒါသူရဲ့ risk factor လည်းမပါတယ်ပေါ့နောက်တစ်ခါကျတော့ကိုယ်ရေလှုပ်တဲ့ဟာပေါ့နော်ကိုယ်ရေလှုပ်လိုက်လို့ဖြစ်တဲ့ဒီ cord prolapse ပေါ့ညာတော့အဖြစ်က what time clinical life မှာဆိုလို့ရှိရင်လည်း ARM ဖောက်တဲ့အချိန်မှာရတတ်တယ်ပေါ့ဥပမာ amniotomy with high presenting part ကလေးခေါင်းကဘောလုံးကြီးပေါ်နေတဲ့အချိန်မှာအဲ memory rupture ကိုတတ်လှုပ်လိုက်တယ်ပေါ့ ARM ကိုတွားပြီးတော့ဖောက်လိုက်တဲ့အချိန်မှာဆိုလို့ရှိရင် cord ကြီးကကျလာတတ်တယ်နောက်တစ်ခါကျ ECV လှည့်နေတဲ့အချိန်ပေါ့ECV ဆိုတာက bridge presentation မှာသုံးနေတာပေါ့နော် bridge ကိုခေါင်းပြအောင်လှည့်လိုက်တယ်ပေါ့အဲဆိုလို့ရှင် UU ဒီ vagina bud တွေများရမလားဆိုပြီးမျက်လင်းချက်နဲ့လှည့်ကြတယ်အဲ့လှည့်တဲ့အချိန်မှာမတော်တဆဒီဟိုဟာရရတတ်တယ် membrane rupture ရတတ်တယ်အဲ့အချိန်မှာဆိုရင်လှည့်နေတော့မှာဆိုလို့ရှင်ဒီ cord ကြီးကကျလာတတ်တယ်နောက်တစ်ခါကျ stabilizing induction of labor ဒါတော့ induction of labor ပေါ့နော်ခုနပြောတဲ့ဒီ transverse line တို့အဲ oblique line တို့ပေါ့ဟိုကလန့်ပြတ်ကြီးဖြစ်နေတဲ့အခါကျမွေးလို့မရမွေးလို့မရတဲ့ခါကျတော့ဆရာတော်ကသူဗိုက်မနာခင်မှာဗာလုပ်လိုက်လို့ရလို့ရဆိုလို့ရှင်အရင်ဆုံး ECV လှည့်လိုက်တယ်ဒီကလန့်ပြတ်ကြီးကိုခေါင်းမှပြန်အောင်လှည့်လိုက်တယ် ECV external cephalic version နဲ့ခေါင်းမှပြန်အောင်လှည့်လိုက်ပြီးတဲ့ခါကျတော့တယောက်ကနေပြီးတော့လှည့်ထားပြီးသားဟာကိုထိန်းလိုက်တယ်ပြီးတဲ့ခါကျတော့ uterine contraction လာအောင်စင်လုံး drip ရေးသွင်းလိုက်တယ်အဲ့ချက်မှာ uterine contraction လာပြီးဆိုလို့ရှင်ကလေးခေါင်းကတပြည့်ပြည့်နဲ့ maternal pelvic stair ကိုတပြည့်တည်းဝင်လာမှာပေါ့နော်အဲ့ချက်မှာလောပြီးတော့ဟောကလေးကောင်က well apply မဖြစ်သေးတဲ့အချိန်မှာ pop လိုက်မယ်ဆိုလို့ရှိရင်လည်း cord prolapse ကရတတ်တယ်။နောက်တစ်ခုကကြတော့ induction of labor ပေါ့။ဆရာတို့ကဒီ induction of labor ဘိုင်းကဒီ pass ဒီရက်ကလည်းကြော်နေပြီ pass EDD ရလည်းဖြစ်နေပြီ။အဲ့ချိန်မှာဘိုက်ကလည်းမနာသေးဘူးအမေကြီးလိုက်တော့လည်း
ဒီ grandma tip ကြီးပေါ့ G5 တို့ဘာလို့ဖြစ်နေလဲခါကြလို့ရှင်ယူယူကလည်းမွေးယူယူဘိုက်နာမယ်ဆိုလို့ရှင်ယူယူမွေးလို့ရနိုင်တဲ့အနေထားမှာလည်းရှိတယ်ဆိုလို့ရှင်ဆိုလို့ရှင်ဆရာတော်ကဒီ prostaglandin တွေထည့်လို့ရှင်ယူထိုင်းတာကြာရမှာဆိုလို့ရှင်ဘာသုံးလဲဆိုလို့ရှင်ဘောလုံးကတိတာဟုတ်သုံးလဲဒီလိုမျိုးပေါ့ပေါ့နော်ဒီဒီကတိတာမှာရှိတဲ့ဘလုံးကြီးကိုဘလုံးကြီးကို ပေါင်းလိုက်တယ်ပေါ့နော်များသောအားဖြင့်ကထည့်လေးရှိတာအကြောင်း54cc လောက်ပေါ့54cc ပြောင်းထည့်ထည့်ဟောထည့်လိုက်ပြီးတဲ့အခါကျလို့ရှင်ဒီဘေးနာကဒီ ဒီကလေးခေါင်းကိုအပေါ်တွန်းလိုက်တယ်လို့ဖြစ်သွားပြီးတဲ့အခါကျလို့ရှင်တကယ်လို့အချိန်မှာ အဲ့တော့ဒီကော့ပရိုလက်ပ်စ်ကရအဗေချိန်မှာတန်တရာရှိမလဲပေါ့နော်ကော့ပရိုလက်ပ်စ်ကိုဗေချိန်မှာတန်တရာရှိမလဲဆိုလို့ရှင်သူတို့ကကြတော့ဒီရီကမန်းလုပ်ထားတယ်ပေါ့နော်ဗဂျိုင်းနဲ့အက်ဆမ်နေရှင်တစ်ခါလုပ်ပြီးတိုင်းဆရာတို့ကဒီအင်လေးပါမှာဆိုလို့ရှင်ဗီးတွေကတော်တော်ဆန်းရတာဟုတ်4 hour ရပ်ချာရရပါတယ်စပွန်နိုနက်စရပ်ချာရပါတယ်အချိန်ကြာလို့ရှင်ကိုကဘာတက်လောက်ရမလဲဆိုလို့ရှင်ဖီတာဟတ်ဆောင်းကိုသွားပြန်နားထောင်ရတယ်ကလေးရဖီတာဟတ်ဆောင်းကိုသွားနားထောင်ရတယ်နားထောင်ပြီးတော့အက်ဖီချက်စီကကောင်းနေရဲ့ဆိုလို့ရှင်ပြဿနာမရှိဘူးအက်ဖီအဲ့လိုမျိုးဖီတာဟတ်ဆောင်းမက်မ်ဘရိန်းတော့ပြိုင်ပေါင်းနေပေါ့ပြီးတော့ကိုကဒီနာဘေးဆောင်ခိုင်းလိုက်တယ်အဲဟိုမှာမက်မ်ဒီအစာတူပ
mah solution ko di membrane pouch ri che mah rain ja le solution na ta kha le speculum ne be ji ji ko chai ne examination mah san san ko chin mya ja la bi la so la ko yi ko a yin song exclude lou ba me bo no a ma membrane pouch wa me affection ko pi na thong lai che affection si a kaung ni de အဲ့ခုနပြောတဲ့ risk factor for cord prolapse ကလည်းဒီလူနာမှာတရားမှာတခုမှမရှိနေဘူးဆိုလို့ရှိရင်ဒီ routine ကြီးသွားပြီးတော့မကြိုင်တဲ့ examination သွားစမ်းနေဆရာမလိုဘူးဆိုလို့ကျင်တာကွာ membrane တစ်ခု rupture ရခဲ့မှာဆိုလို့ရှိရင်ဒါကြတော့ဒီဟိုပါပေါ့ cord prolapse ရမှာဆိုလို့ရှိရင်ကိုကအရင်ဆုံး affections ကိုတည်ထောင်နားထောင်ရပြီကောင်းနေရဆိုလို့ရှိရင်ဘာမှလုပ်ဆရာမလိုဘူးမကောင်းမှုဆိုလို့ရှိရင်တော့ speculum နဲ့ပြပြမကြိုင်တဲ့ examination နဲ့ပြပြပြဒီ cord prolapse ကိုသွားပြီးတော့ exclude လုပ်ရမှာပေါ့နော်အဲ့ဒါမှပဲစောစောတိမယ်ပေါ့မဟုတ်ဘူးဆိုလို့ရှိရင်နောက်ကြမှာတည်လို့ရှိရင်ဒီ clear hypoxia နဲ့အဆင်မပြေဘူးလေအားကြောင့်မလို့အဲ့တော့ cord prolapse ကိုရမယ်ဆိုလို့ရှိရင်နောက်ဆုံးတဲ့ပြဿနာတွေကများတယ်ပေါ့နော်ဒီ perinatal complication perinatal mortality rate ကဘယ်လောက်တောင်ရှိလဲဆိုတော့ 9% ဆိုတာများတယ်ပေါ့တရားမကိုရအောင်တည်ရပေါ့အဲ့လောက်အများဘာလို့အများကြီးတည်လဲဆိုလို့ရှိရင်သူကဒီဖြစ်တဲ့အချိန်နဲ့ diagnosis ရတဲ့အချိန်နဲ့ကလေးမွေးတဲ့အချိန်အဲ့ဒီ time interval အဲ့ဒီအဲ့ဒီနှစ်ခုပါဆိုလို့ရှင်အရန်ကိုရေးကြည့်ရယ်ဆရာတို့က category 1 cesarean section ဆိုတာ memory cord prolapse ကြီးကကြပြီးဟေ့ဆိုလို့ရှင်ကလေးက hypoxia ဆာတော့မှာလေ hypoxia ရတော့မှာဆိုတော့ဒီတက်နံလောက်အမြန်ဆုံးမွေးရတာဆိုတော့လေအကြမ်း time interval ကအဲ့ဒီနှစ်ခုကြာနေမှာဆိုအရန်ကိုရေးကြည့်ရယ်တကယ်လို့ဆေးအုံပြင်းပါမှာဖြစ်ခင်မယ်ဆိုလို့ရှင်တော့အကောင်းလာများတယ်ပေါ့နော်ဆရာတို့ clinical life နဲ့မှာလည်းခဏခဏမြင်မှုရယ်အပြင်အိမ်ကနေပြီးတော့ဒီဆေးဟိုရေဆင်းတယ်ဆိုပြီးတော့လာတယ်အာသူကမသိဘူးပေါ့နော်ကော့ချီဟိုဟာဒီခရင်မောရောက်လို့ဒီကြီးလိုက်တဲ့အချိန်မှာကော့ချီကကြာနေတယ်အဲ့အချိန်မှာ affections နားတော့ဘူးရှိမရှိတာများတယ်ပေါ့ဖေချင်းကလေးကကြာနေမှာမသိဘူးပေါ့နော်ဆေးရုံအထဲမှာဖြစ်မယ်ဆိုရင်တော့မှဒီဟိုဟာက complication တွေကများတယ်ဆိုတော့လေဆေး outside the hospital မှာဖြစ်တယ်ဆိုလို့ရှိရင် prognosis ကမကောင်းတဲ့ဘာနဲ့တည်လဲဆိုလို့ရှင်ကလေးတွေက
ก็จะจ่าหลายๆการจ่าเราเดี๋ยวมันเขาว่าที่บัตร SPCR เนี่ยบ่เนาะออกซิเจนไม่ยาเราตีอะบ่ไอ้เจ้ามาสรุปจะพัลลุไม่ยาเลยสรุปเช่นก็ compression จะ presenting ไปก็ต้องผีเนี่ยบ่อเมริกาก็จ่าเนี่ยก็จิ๋ว liver process ก็ยาหลายๆเช่นมากะลีกางอะไรตู้เส้นหลายๆเช่นมาก็จะอะไรปีหน้ามาปูปิปีการสรุปเช่น SPCR เนี่ยตีได้แต่แล้วก็จ่าเรา face to face ยาแต่กะลีเนี่ยที่ umbilical cord จี๋ အထဲမှာနေနေ environment နဲ့ဒီအမေရဲ့ဗဂျိုင်းနာပြင်ဘက်မှာရှိနေ environment နဲ့မတူတဲ့ခါကျတော့ spasm ညရတယ်ပေါ့ spasm ညလို့ရှိရင်ငကိုက compression ရလည်းရှိတယ်ကြားထဲမှာ arterial vessel spasm ညလို့ရှိရင်ကလေးစီကို blood supply ကောင်းကောင်းမရအောင်အဲ့ကနေပြီးတော့ကလေးတွေကတေဝါကြတာများတယ်ပေါ့နော်မတေဘူးဆိုရင်တော့ encephalopathy ဝင်တယ်cerebral palsy ဝင်တယ်ပေါ့နော်အဆိုးဆုံးကကျ neonatal death ရတယ်ပေါ့ချက်ချင်းတော့မတေဘူးပေါ့နောက်ဆုံးကျမှပဲတေဝါတာမျိုးလည်းရှိတယ်ပေါ့ အဲ့တော့ပရီနီတယ်ကွန်ပလီကေးရှင်းကအရန်ဆိုးတဲ့တော့ကြောင့်မို့တိုင်းမင်တာပါဆိုလို့ရှိရင်အရန်ဝေးကြီးရယ်စသည်တဲ့အချိန်နဲ့ဝေးတဲ့အချိန်ကြားထဲမှာဆိုလို့ရှိရင်အရန်ဝေးကြီးအဲ့ဒါကြောင့်မို့သူကလည်းဒီ ဒီကော့ပရိုလက်စ်ကဘယ်လိုမျိုးလဲပေါ့နော်သိဦးသိရမယ်ပေါ့ကော့ပရိုလက်စ်ကကျတော့ဒီမြင်သိတာတဲ့ကော့ကြီးကိုမြင်နေရတယ်ဗဂျိုင်းနာရဲ့အပြင်ဘက်ကနေပြီးတော့မြင်နေရဆိုတော့ကော့ပရိုလက်စ်ပဲပေါ့ဒါကြောင့်လို့ရှိရင်မမြင်ရအောင်အထဲဘက်မှာမရှိနေရဆိုလို့ရှိရင်ဗဂျိုင်းနာရဲ့အက်ဇမီနေရှင်းစမ်းတော့မှာပဲသိတာမျိုးရှိတယ်ပေါ့နော်အဲ့လိုမျိုးကြည့်လိုက်လို့ရတယ်ဒီမှာဆိုလို့ရ
FHS ကိုနားထောင်တဲ့အခါမှာ CDG ဆွဲတဲ့အခါမှာဆိုလို့ရှိရင် heart rate ကြီးကနံပါတ်1ချက်က bradycardia နှီးနေပုံမှန် heart rate ဆိုလို့ရှိရင်သူက130ကနေ160ကြားထဲမှာရှိရမှာပေါ့နော်အလိုမဟုတ်ပဲနဲ့သူက heart rate ကြီး bradycardia ရတယ်ပြီးတော့ကြာလို့ရှိရင်ကြီးလိုက်လို့ရှိရင် deceleration တွေယူပဲဒီအောက်ဘက်ကိုပဲကြာတယ် deceleration ရလေdeceleration เนี่ยဆိုလို့ရှင် cord compression ကြောင့်ရတာဆိုတော့လေအများဆုံးအဖြစ်က variable deceleration နေပေါ့ဒီလိုမျိုးပေါ့เนาะအဲတခါတည်းကြောင့်လို့ရှင် cord compression ကြီးအရန်ဆိုးတဲ့အခါဆိုလို့ရှင် clear hypoxia ဝင်လို့ရှင် late deceleration ဒီ prolonged deceleration ပေါ့ prolonged deceleration နေရှိ prolonged deceleration အဲ့အချိန်မှာပြောမယ်ဆိုလို့ရှင် deceleration ကြီးက10 minute ထက်ကျော်ပြီးအကျော်ပြီးတော့ပူကြတယ်ဒီပုံဆိုလို့ရှင် 10 minute ကျော်တယ်ဒီကောင်က1 cm per minute နဲ့လောက်ထားတဲ့ပေးပါရဆိုလို့ရှင်ဒါဆိုလို့ရှင် 1 cm ပဲပုံမှန် deceleration ကြာမယ်ဆိုရင်တော့မှချက်ချင်းပြန်တက်ရမှာပေါ့နော်ဒီကောင်ဆိုလို့ရှင်ကြာပြီလည်းဘာမှမကြာဘူးချက်ချင်းပြန်တက်တယ်ဒီအနောက်က3ပုံလေးဆိုရင်ပြပြင်းနဲ့ပူပူဆိုးလာ deceleration ကြီးကကြာပြီးတော့အခါကျလို့ရှင်ပြန်မတက်တော့ဒီပြန်တက်ပူတာ10 minute ထက်ကျော်ကြာတယ်အဲ့ဆိုလို့ရှင် prolonged deceleration clear cord compression ရန်ဆိုးနေ high box ရရန်ဆိုးနေပြီးမှချက်ချင်းမွေးဖို့လိုတယ်ဆိုတာပြဒီပုံဆိုလို့ရှင်အစားဒီ baby နဲ့ကြီးလာတော့ဒီကောင်ဆိုလို့ရှင်ပြန်ဝမတက်တော့2 minute 3 minute လောက်အဲ့လားအဲ့လောက်တော့ရှိပေါ့နော်အဲ့ဆိုလို့ရှင် CDG ဆွဲလို့ရှင်ရင်ဒီလိုမျိုး deceleration ကြီးမြင်နေရပြီဆိုလို့ရှင်ဟာဒါပါများလဲပေါ့နော်ဒီဒါ obstetric emergency တကူတွေမှာပါတယ်cord prolapse ကို exclude လုပ်ဖို့လိုတယ်လက်အိလေးကောက်ရှုပ်ပြီးတော့ဝိုင်းနေ exam case ကို review လုပ်ပြီးတော့ဒီ cord prolapse ညာရနေရလားဆိုပြီးတော့စမ်းကြည့်ရမယ်ပေါ့နော်အဲဒါဆိုလို့ရှိရင် cord prolapse ကိုဘယ်လိုသတိထားရမှာဆိုတော့အနှစ်ချက်ရှိရပေါ့မြင်ရတာရန်တော့ကြာတာ FHS နားထောင်နေရ bradycardia ဆိုတာအာသိရမယ်ဆိုတာရန်တော့ CDG ဆိုရင်လည်းဒီလိုမျိုးဒီ bradycardia နဲ့ deceleration ရှိရဆိုတာကိုသိရမယ်ပေါ့နော်အဲ့ဒါပထမဆုံးသိရမယ်ပေါ့သိပြီဆိုလို့ရှိရင်မလုပ်မလဲဆိုတော့ cord prolapse stage ဝါပြီဒါဟောကဆိုလို့ရှိရင်မလုပ်အောင်လဲဆိုလို့ရှိရင်ဒီ case ကobstetric emergency ဖြစ်တဲ့အတွက်ကြောင့်မလို့ကိုရီးယားထဲလုံးနေလို့မရဘူးရှီလီမြလူတွေအကုန်လုံးကိုခေါ်ရမယ်ပေါ့အဲရှီလီမြလူဆိုတာဘယ်သူတွေပါလဲဆိုလို့ရှိရင် senior midwife ဆရာမတွေကလည်းအခုပေးရမယ်အဲလိုကကြတာ most experienced obstetrician ကိုရဲ့ team နဲ့မှာရှိနေတဲ့ဒီအကျွမ်းကျေဆုံး obstetrician ပေါ့နော်အဲသူလည်းရှိနေရမယ်မိစေးတို့အကြောင်းကြားရမယ်ဘာဖြစ်လို့ဆိုလို့ရှိရင် cord prolapse ကချက်ချင်းငွေရမယ် condition မျိုးပေါ့နော်အဲဆိုလို့ရှိရင်ချက်ချင်း OD မွေးရမယ်အခြေအနေမျိုးရှိခဲ့မယ်ဆိုလို့ကျတို့လည်းကြိုးတည်အောင်လဲမိစေတွေအကြောင်းကြားထားရမယ်ဒီ data team instrument nurse တွေလို့ကုံလုံးလို့ပြောထားရမယ်ပြီးရကကြတော့ကလေးက hypoxia ကသူဟာသူအနေနဲ့အများကြီးရှိမှာပဲအဲဒါကြောင့်မလို့ unit team ပေါ့နော်ဒီ resuscitation လုပ်ဖို့အတွက် team work ကလိုတယ်တော့ကြောင့်မလို့ဒါတွေကုံလုံးကိုခေါ်ထားရမယ်တို့တွေအကုန်လုံးကိုဒီသူတို့ရောက်လာပြီဆိုလို့ရှိရင်သူတို့ဘယ်လိုပြောပြရမလဲဆိုလို့ရှိရင်ဒီလက်ရှိဖြစ်နေ condition ကိုတရားရောက်ကနေပြီးတော့ declare လုပ်ပြရမှာရှင်းရှင်းလင်းလင်းသိအောင်လို့နော်ခေါ်ပါဒီလာပေါင်းပြောပြတာဘာဖြစ်နေရလဲဆိုတော့မသိလို့ရှိရင်ဘာမှလုပ်လို့ရမှာမဟုတ်ဘူးအဲကြောင့်မလို့ဖြစ်နေတဲ့ condition ကို declare လုပ်မယ်
တကယ်လို့ cord prolapse ကဆေးရုံထဲမှာဖြစ်နေရမဟုတ်ဘဲねအာဒီဥပမာဆို ERC မှာဒီ emergency မှာပေါ့နော် emergency မှာအာ emergency department မှာအမှတွေ့တယ်ပေါ့ cord prolapse တွေ့နေရဆိုလို့ရှိရင် obstetric ward ကိုသူတို့ကကြိုးပြလမ်းလမ်းပြီးအကြောင်းကြားရမယ် cord prolapse ကတယောက်ရှိနေတယ်ပေါ့နော်ပို့လိုက်တော့မယ်ပါညာဆိုလို့ရှိရင်အဲ့တော့မှာဒီ ward ထဲကလူပါလေပြင်ဆင်ဆရာရှိတာပြင်ဆင်ပြီးသွားခါကြလို့ရှင်အရင်ဆုံးဒီမွေးမယ်ဆိုလို့ရှင်ချက်ချင်းဒီအချိန်တူအောင်လို့ပေါ့နော်အားကြောင့်မလို့ဒီ team work လို့တွေပေါ့အားကြောင့် call for help ကလည်းအရေးကြီးတယ်အာ cord prolapse ရပြီဟေ့ဆိုလို့ရှင်မဇက်ကနေလေအာဒီ call for help လုပ်နေတုန်းမှာပထမဆုံးတွေ့တဲ့လူပေါ့ cord prolapse ကိုမဆန်းလို့မိနေရလူသူတိသွားပြီ cord prolapse ကတိကျသွားပြီဆိုလို့ရှင်ကော့ချီပိနေရကို relief လုပ်ပေးရမယ်ဘယ်လိုမျိုးလုပ်လို့ရလဲဆိုလို့ရှင်အာ presenting part ပေါ့နော် head ဆိုပါဆို head ကိုမထားမယ်ပေါ့နော်ကလေးခေါင်းကိုမထားမယ်ဆိုလို့ရှင် cord compression ပိနေရလဲတတ်တာဟိုပေါ့နော်အဲဆိုအဲ့လိုမျိုး presenting part ကိုမတဲ့အခါမှာ၃နည်းရှိတယ်ပေါ့နံပါတ်၁ချက်ကကျတော့ digital elevation လက်နာမည်မှာတယ်ပေါ့နံပါတ်၂ချက်ကတော့အမေရဲ့ position ကိုပြောင်းပြီးတဲ့အခါကျလို့ရှင်deep presenting part ကိုမလိုရတယ်နောက်တစ်ခုကကျတော့နံပါတ်3ချက်က bladder filling ပေါ့နော်ဒီ bladder တွေကိုဖြည့်ပြီးရခါကြလို့ရှင် presenting part ကိုမလိုက်လို့ရအရင်ဆုံး digital elevation ဘယ်လိုလုပ်လဲဆိုတာကိုပြပါမယ်ဒီပုံကြည့်မယ်ဆိုလို့ရှင်သိတယ်လိုလယ်လေးပဲဘာမှလုပ်ချင်မလို့ပထမဆုံးသူက confirm သွားပြီး cord prolapse တိကျသွားပြီးဆိုလို့ရှင်ဒီ cord ကလေးရဲ့ခေါင်းကြီးကဒီ cord ကြီးကိုမပိနေအောင်လို့ပေါ့နော်ဒီ glove sterile glove ပို့ထားတဲ့လက်နဲ့ကလေးကောင်ကိုအပေါ်ဘက်ကိုတွန်းလိုက်တယ်ပေါ့။အဲ့တွန်းလိုက်လို့ရှိရင်ဒီကော့ချင်မိနေတာဟောပိနေတာကိုဒီအရင်မဖိထားတော့ဘူးပေါ့နော်။အဲ့ဆိုလို့ရှိရင်ကလေးစီ blood supply ရောက်မယ်ဆိုလို့ရှိရင်တိုက်ပြီးတော့ပြဿနာမရှိဘူးပေါ့နော်။အဲ့ဆိုတော့ fingers ကိုဝကြိုင်နာထဲမှာထည့်ထားရမယ်။ presenting part ကြီးကိုမထားရမယ်။မထားပြရလို့ရှိရင် cord compression ကိုဟိုဒီညော့လို့ရတယ်ပေါ့နော်။တခါကြီးကြလို့ရှိရင်အရင်တော့ဆိုလို့ရှိရင်ပါလို့လို့ရှိလဲဆိုလို့ရှင်အဲ့အကြိုင်နာအပြင်ဘက်ကိုထွက်နေတဲ့ cord ကြီးကိုအာဝမ်းစေလိုက်နေပေါ့နော်အာဒီရင်းနှွေးကြီးနဲ့ ghost ကြီးနဲ့လုတ်ပြီးတဲ့ခါကြလို့ရှင် cord ကြီးကိုအုပ်လိုက်တယ်ပေါ့ expose ဖြစ်နေတဲ့ cord ကြီးကိုအုပ်လိုက်ပြီးတဲ့ခါကြလို့ရှင်အာအမေလိုမျိုးပူနေအောင်လို့ဆိုပြီးတော့လုတ်ကြတယ်ပေါ့နော်ဒါပေမဲ့အဲ့လိုလုတ်လို့ရှင်ပိုကောင်းနေဆိုပြီး evidence မရှိဘူးအဲ့ဒါကြောင့်မလို့တို့ RCOG ကနေပြီးတော့ဒီ GD print out ပိုင်းလိုက်နေပြီးတော့အာ recommend မလုတ်ထားဘူးပေါ့နော်အဲ့ဟာတော့လောက်ရှာမလို့ပေါ့တခါကြလို့ရှိရင် cord ကြီးကဗဂျိုင်းနာပြင်ဘက်ကိုရောက်နေတယ်တကယ်လို့ထဲလို့လွယ်မယ်ဆိုလို့ရှိရင်တို့ကတော့ attempt လုပ်ခိုင်းတယ်ဗဂျိုင်းနာအပြင်ဘက်ကိုရောက်နေတယ်ထဲလို့လွယ်မယ်ဆိုလို့ရှိရင်ဗဂျိုင်းနာတွေကိုအသာလေးထူထဲပေါ့နော်ခက်ထဲရမယ်ဆိုလို့ရှိရင်မထဲခိုင်းဘာဖြစ်လို့လဲဆိုလို့ရှိရင်အရင် cord ကြီးကိုတော့ကင်နေတဲ့ခါကြလို့ရှိရင် vasus spasm ကပူဆိုးတက်တယ်ကိုကအပြင်းမမှန်အေးတယ် environment ကြီးကအေးနေတဲ့အခါကျတော့ဒီ vagina ထည့်လို့ရှိရင်နှွေးရအောင်လို့ဆိုတော့အတင်းတထူးနေတယ် handling ရမ်းများနေလို့ရှိရင် vessel spasm များတတ်တယ်ဆိုတော့သူတို့ကတော့မလုတ်ခိုင်းဘူးပေါ့နော်တကယ်လို့ gentle ဟိုဒီ gently ထည့်နိုင်တယ်ဆိုလို့ရှိရင်တော့ထည့်ခိုင်းတယ်ဘခက်ခိုက်ထည့်ရမယ်ဆိုလို့ရှိရင်မထည့်ခိုင်းဘူးပေါ့နော်အဲ့လိုမျိုးထည့်ပြီးရခါလို့ရှိရင်ကလေးရဲ့ presenting part ကိုဒီတွန်းထားပေါ့နော်တွန်းထားပြီးတဲ့လက်ကမလွတ်ရတော့ဘူးလွတ်လိုက်မယ်ဆိုလို့ရှိရင်ပြန်ပြီးသွားမှာဆိုတော့အခါကျတော့အဲ့လူဟာတခါကျလို့ရှိရင်ဒီအာ cord prolapse ရတဲ့အချိန်ကနေပြီး operation theater တဲ့အထိကိုဒီ trolley မှာပါဝါတက်တယ်ပေါ့အဲ့ဆိုလို့ရှိရင်မထားတဲ့လက်ကလွတ်လိုက်လို့မရဘူးလေလွတ်လိုက်လို့ရှိရင်အာကလေးကောင်ကြီးကပြန်ပြီးမှာဆိုတော့အဲ့လူအဲ့ဟိုအဲ့လူအတိုင်းပဲဒီလူနာနဲ့တူ trolley မှာပေါ်ပါဝါပြီးရကလက်ကလည်းလွတ်လိုက်လို့မရဘူးလေဆိုတော့ဟို theater တဲ့ဒီပါဝါတက်တယ်ပေါ့နောက်တစ်ခုကကျတော့အာနောက်တနည်းလုပ်လို့ရတာကျတော့ပထမနဲ့ positioning ပေါ့နော်အမေရဲ့ position ကိုပြောင်းလိုက်တဲ့အခါကျလို့ရှိရင်compression ရနေရအောင်တတ်တာအောင်လို့ပေါ့ဒီလိုမျိုး knee chest position ပေါ့ knee chest position နဲ့ဆိုလို့ရှိရင်အလီကောင်းကဘယ်လိုပြောအဖက်ကိုကြာအောင်အခါကျတော့ cord ကြီးပိနေရတယ်တတ်တာအောင်ပဲပေါ့နော်ဒီလိုမျိုးဒါပေမဲ့ဒီလိုမျိုး knee chest နေလိုက်တဲ့အခါကျအမေကလည်းအစကနေဘာကြီးနေပြီးတဲ့အခါကျလို့ရှိရင် data ကိုရွှေ့ပို့ပြောင်းပို့ transfer လုပ်ဖို့ဆိုလို့ရှိရင်တော့တိတ်ဆင်မပြေဘူးဆိုတော့ဇာတ်ဝါအများတော့အဖြစ် clinical life မှာဘယ်လိုမျိုးအသုံးများလေးရှိလို့ရှိရင် same position ပေါ့နော် exaggerated same position ပေါ့ left lateral position ကိုမှဒီအဖက်ကနေပြီးတော့ခေါင်းနေတစ်လုံးခံထားပေးလိုက်တယ်ပေါ့ခေါင်းကြီးအမြင့်ခံထားလိုက်တဲ့အခါကျလို့ရှိရင်ကလေးရဲ့presenting part ကြီးကအထက်ဒီအပေါ်ဘက်ကိုရောက်သွားမှာပေါ့နော်
the upper go show ya or a gacha got you beat me and let the town won. A solution team in your position at Halu Yare. Not to get check out your bladder who ye pee like devil or the no messaline pee like devil. Emma, the tipongi lamas of the dare, but my bones solution, got prolapse yarn here, bladder ya bian in edima, bladder ya bian in a cacharo. Ganga got you poo pee devil. Hello, the man number B bong my solution. No messaline you doing like that. Just before delivery, bono, go up here like this, sit in the young peel like the brown peak and solution. I and the Konyanga said, peak, they want to be a casualation, keep you are beyond it, clam low like the bono, pay like the blood, I didn't know, super pay like the Kachati, Dare Umawa, the Suma Muyama solution. Operation the Dare Umawa, video chain, ma'am, you know, they were pilushing the operation Malokima solution, blood out, empty local low label. You move that baby kid. ဟုတ်ပါဘောဒီစီစာလောက်တာပဲဖြစ်ဖြစ်ပေါ့အလက်စီယက်လောက်တာပဲဖြစ်ဖြစ်ပေါ့ဒီဘလက်ဒါကိုအမ်တီမလောက်ဘူးဆိုလို့ရှိရင်အင်ဂျူရီရပါလိမ့်မယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီမှာစီစီရန်ဆက်ရှင်လောက်တယ်ဆိုတာဆိုအဲ့ဆိုလို့ရှိရင်စီရတင်းနေတဲ့ခါကျဆီရအင်စီရှင်ပေးလို့မရဘူးဒီလိုဝါဆက်မန့်ကိုသွားပြီးအင်စီရှင်ပေးရတာဘလက်ဒါတဲ့တဲ့တော့ဒီနေရာခါကျလောပြီးတော့ဖောင
Assessment လုပ်ဖို့အရန်ကိုရေးကြည့်ပါတယ်
ตัวก็จะอัลตราซาวด์ออกเพียงที่ฟีดให้ซาวด์นั้นทําได้เพียงอัลตราซาวด์ออกเพียงแล้วก็จะซีทีจีและสวยชีรู้ยาเลยซีทีจีอ่ะปัดทาไปดาวโซลูชั่นมันไม่เผ็ดไปไหนบ่เนาะที่ใต้นี้ไปเสร็จไปแล้วปัดทาไล่มาโซลูชั่นฟีดมอนิเตอร์ริงลงรู้ยาเลยพิลูชั่นเรคคอร์ดเตจาลงทาไปบ่ก็อย่าซีทีจีโหเลยอ่าจําลงฟีดแอสเซสเมนต์อ่ะที่ฟีดแบบอีกอย่างยังยีจีเลยอ่ะมาอ่าทีเกลอฟีดให้ซาวด์ยังไม่จ้าหรอกโซลูชั่นพอรู้ซี
ပြီးတော့အလားလုံးပဲကလေးကရှိနေသေးတယ်ဆိုလို့ရှိရင်ဖီတာဆောင်ကြီးကရှိနေသေးတယ်ဆိုလို့ရှိရင်အော့စကာလည်းမဖူသေးဘူးဆာဖိစ်ကလည်းဖူလီထိုင်လိုက်တဲ့မဖြစ်ဘူးဆိုလို့ရှိရင်ဆက်ဆောင်နေလို့ရတဲ့ကိစ္စမဟုတ်ဘူးအဲ့ဒါကြောင့်မလို့ category 1 cesarean section နဲ့ဆရာတို့ဝေးရပါမယ် category 1ဆိုတဲ့အတိုင်းပဲသူကမနေ့ကဒီနိုင်ရွက်အတွင်းမှာချက်ချင်းအဲ့ဒါစသည့်တဲ့အချိန်ကနေနာယူဝက်အတွင်းမှာကလေးထွက်ဖို့ပေါ့နော်စဒီစလောက်တဲ့အချိန်ပြောမှာကလေးအထွက်ဖို့နာယူဝက်အတွင်းမှာကိုပြီးအောင်လောက်ပါမယ်ပေါ့နော်ပြင်နာစင်နာယူရော transfer လောက်တာရောဒီ operation စတာရောကလေးရချက်ချင်းထုတ်ဖို့လိုရပေါ့မာ CDG ကမကောင်းဘူးဆိုလို့ရှိရင် category 1 cesarean section နဲ့သွားဖို့လိုပါတယ်ပေါ့ဒီဘာဖြစ်ဆိုတော့ Oscar full မဖူးသေးတဲ့ခါကျတော့ instrumental နဲ့မွေးလို့မရဘူးလေအဲ့လိုမဟုတ်ပဲနဲ့ Oscar full နေပြီကလေးကလည်းအဝါရောက်နေပြီတကယ်လို့အာဒီ assisted vagina part ဆိုတာကဒီဒီအာ vagina no forceps တော့ဗောနော်အဲ့ဟာ ਨੇ မွေးလိုက်လို့ cesarean section လောက်တာတက်ကိုပုံမြန်မယ်ဆိုလို့ရှိရင်တော့မွေးလို့ရတယ်ကလေးကလည်းအဝါရောက်နေပြီ corpus lapse နဲ့ကလေးခေါင်းကလည်းအောက်ကိုအရန်ဆင်းနေပြီဆိုလို့ရှိရင် cesarean section လောက်မယ်ဆိုလို့ရှိရင်မိစေပေးအောင်မှာ ਨੇ အမေစီထုံစီပေးအောင်မှာ ਨੇ ပြင်ပြင်အောင်မှာ ਨੇ ဟိုဟာ ਨੇ ဒီဟာဒီဟိုဟာဒီဟာတွေလောက်နေရတယ်ဆိုလို့ရှိရင်ပူကြ transfer လောက်အောင်မှာ ਨੇ အဲဆိုလို့ရှိရင်အဲ့ချိန်မှာ Oscar full နေပြီးအကလေးကလည်းဝါရောက်နေပြီဆိုလို့ရှိရင်ဒီ assisted vagina part ကပို့ပြီးတော့မြန်နိုင်ချေရှိမယ်ဆိုလို့ရှိရင်တော့ဒီ vagina part ကိုအလားလို့လို့ရတယ်ပေါ့နော် assisted vagina part vagina နဲ့ forceps နဲ့ဆိုရင်တော့ forceps ကပို့ပြီးတော့မြန်မယ်ပေါ့ဘာဖြစ်လို့လို့ရှိရင် forceps ကဒီ apply လုပ်ပြီးတယ်နဲ့တခါလည်းတိုင်းပြီးဆွဲလိုက်လို့ရတယ် vagina ဆိုလို့ရှိရင်သူကဒီ negative pressure ကိုဒီ optimal pressure ရတဲ့အချိန်ကြီးကိုဆရာတို့စပါသေးတဲ့အခါကျတော့ဒီ forceps ကပိုပြီးမြန်နေပေါ့နော်အဲ့မှာဒီ vagina part ကိုအလားလုံးမယ်ဆိုလို့ရှိရင်နောက်ထပ်သတိထားရမှာကကျတော့ vagina part ကြီးကိုခက်ခက်ဒီဟိုဒီခက်ခက်ခက်ခဲလောက်ထားတဲ့ဆာလို့ရှိရင်ဒီအလုံးနေလို့ကွာအချိန်ကြာသွားမယ်ဆိုလို့ရှိရင် feature outcome ကမကောင်းတတ်ဘူးဆိုတာကိုသိထားရမှာပေါ့နော်အဲ့ဆိုအဲ့ချိန်မှာ decision ကဒီအတိအကျချနိုင်တယ်လူဖြစ်ရမှာပေါ့နော်အဲကြောင့်မလို့အဲ team work လို့ရ most experienced obstetrician လို့ရဆိုတာအဲ့ဒါကိုပြောတာပေါ့နော်ဒီကိုက decision ချတာမှားသွားမှာဆိုလို့ရှင်ကလေးက timing တော့အရင်ရေးကြည့်တဲ့အတွက်ကြောင့်မလို့ကလေးက prognosis ကမကောင်းဖြစ်သွားမှာပေါ့နော်ပြီးတဲ့အခါကျလို့ရှင် clear communication between obstetric and the မေးစေးနေကြမှာပေါ့နော် OG နဲ့မေးစေးကြမှာဆိုလို့ရှင် clear communication လုပ်ဖို့လိုတယ်ဒီ about the agency အမတိုင်းပြောပါကိုဘလို့မွေးချင်တာလဲဘာလဲဆိုတော့ကိုမေးစေးကိုတိကျပြောပြအမှားရမယ်ပေါ့နော်ချက်ချင်းမွေးဖို့လိုတယ်ဘာညာဆိုလို့ရှင်အဲ့ဒါမှာပဲဒီ clear communication ရှိမှာပဲသူတို့ကလည်းဒီ clear အောက်ခံကောင်းမှာဟိုအဲ့ဒါကြောင့်မလို့ဒါလည်း assessment လုပ်ဖို့အရေးကြီးရယ်ပေါ့နော်အဲ့တော့မွေးပြီးကလေးကထွက်သွားပြီဆိုလို့ရှင်resuscitation လုပ်ဖို့လိုတယ်အားကြောင့်မလို့ neonatal team ကဆိုလို့ရှိရင်မွေးနေတဲ့အချိန်မှာတခါလေးရှိနေရမယ်အဲဒါကြောင့်မလို့အစကတည်းကလေဒီဒီရှိတဲ့မြလူတွေအကုန်လုံးကို communicate လုပ်ခိုင်းထားရဆိုတာဒါ emergency ဖြစ်တဲ့အကြောင်းမလို့ကလေးထွက်ပြီဆိုတာနဲ့အနေနဲ့များ hypoxia ရှိမှာဗျအဲဟိုကဒီ early resuscitation ကလိုတတ်တယ်အားကြောင့်မ experienced neonatal team ကရှိရမယ်ပြီးွားတဲ့ခါကြလို့ရှိရင်ဒါကတော့ဆရာတို့စီမှာတော့ဒီ available မဖြစ်နိုင်သေးဘူးပေါ့เนาะတကယ်တကယ် standard အရဆိုလို့ရှိရင်တော့ cord blood ကြီးယူရပေါ့ umbilical cord ဒီ cord blood sampling မှာ pH ကိုကြည့်ပြီးရတာကြလေး acidosis ကဒီဟိုဟာ intrapartum gram မှာကလေးရရနေရလားဆိုတာဒီ evidence နဲ့ယူထားလို့ရတယ်ကလေးရ hypoxia ကဘယ်လောက်တိဆိုးနေလဲဘာလဲဆိုတာကိုဒါဒီ cord blood ကိုယူရဒီဒီ cord blood sampling ယူပြီးရတာကြလို့ရှိရင်ကြည့်လို့ရတယ်ဒါ documentation တိကျလောက်တာပေါ့ဒီပုံကကြတော့ဒီကလေးကိုထောက်မွေးပြီးတဲ့အချိန်မှာ double clamp လောက်တာပြီးတော့ဒီကနေပြီးတော့ဒီဟိုဒီ umbilical artery နဲ့ vein ကနေပြီးတော့ကလေး acidosis ကို assess လုပ်တယ်ပေါ့နော်ကလေး pH တို့ဒီ base deficit တို့အဲ့ဒါကြည့်ပြီးသွားခါဆိုလို့ရှိရင်ကလေးကဘယ်လောက်ထိ hypoxia post ကိုနေဆိုတော့ record ကိုတိန်းကုန်တိန်းထားရမယ်ဒီချိန်ကျလို့ရှိရင်ပြဿနာဖြစ်လာမယ်ဟာပေါ့နော်အသက်ကြီးလာတဲ့ခါကျတော့ကလေးအเจ้าနေလို့မရဘူးဆိုလို့ရှိရင်သူတို့ကဒီ cord prolapse ကို
ဟိုကြောက်ဖြစ်တယ်ဆိုပြီးတရားဆွဲတဲ့အချိန်မှာကိုယ့်ဘက်ကဒီ intrapartum မှာတော့ acidosis မရှိခဲ့ဘူးငွေခဲ့တဲ့ time interval တွေအားလည်းဒီ guideline ဒီ standard guideline အတိုင်းမှာတည်းဝင်နေပေါ့ခင်ဗျာဆိုတော့ defense look ကိုတည်းဆိုလို့ရှိရင် cord blood gases ကယူယူထားရမယ်ပြုလို့ရှိရင် record တရားသိမ်းထားရမယ်ပေါ့နော်အဲ့ဒါကရေးကြည့်တာ documentation ခုနပြောသလိုမျိုးပဲပေါ့နော်ဒီဒါတွေကတချိန်ကျလို့ရှိရင်ပြဿနာတက်လာနိုင်တဲ့ဟာဆိုတော့လေ documentation တော့တရားလုပ်ဖို့လိုတယ်ဘယ်ချိန်က cord prolapse လေးရထားတယ်လဲကိုကဒီ urgent help ခေါ်လိုက်တဲ့အချိန်မှာဘယ်သူတွေကရောက်လာတယ်လဲဘယ်ချိန်မှာရောက်လာတယ်လဲပြုလို့ရှိရင် cord compression ကိုတက်တာစီဖို့အတွက်ကိုဘာ method တွေသုံးထားတယ်လဲဥပမာ digital elevation ကိုသုံးထားသုံးထားသလားပေါ့နော်အဲ့ဒီမှာအသေးစိတ်ကြီးတခြား down ထားဟိုဒီ documentation ချက်တမှာတခြား down ထားမှုလို့ပဲပေါ့ပြီးတော့အခါကျလို့ရှင်ဘယ်ချိန်မှာ decision ချပြီးတော့မွေးဝ decision ချိန်ချပြီးတော့ဘယ်ချိန်မှာကလေးကထောင်းဟာလဲဒီမိနစ်30တည်းဝင်ရဲ့လားဆိုတာညာတခြား document လုပ်လို့လို့ပဲပေါ့နော်ဘယ်ချိန်မှာမွေးထောက်ဆိုတော့အဲ့ဒါလေးအကုန်လုံးကို document တခြားလုပ်ထားမယ်ပြရအမေတွေနေနဲ့ parents နေကြည့်မှာဆိုလို့ရှိရင်ဒီကိစ္စကအရန်ကိုဒီကြောက်စရာကောင်းနေပေါ့နော် frightening experience အခုဖြစ်တဲ့အတွက်ကြောင့်မလို့သူတို့တီချာရှင်းပြရမယ်ပြရလို့ရှိရင်ဒီကလေးကိုဖြစ်နေတဲ့ condition ကိုရှင်းပြပြသွားပြီဆိုလို့ရှိရင်ပြီးွားပြီဆိုလို့ရှိရင်နောက်ရက်တွေကြာလို့ရှိရင်လည်းအမေကိုပြန်ပြီးတော့ debriefing ဆိုတာကဟိုဖြစ်တဲ့ဟာလေး condition တွေကိုပြန်ပြီးတော့ recognition ပြရပါတော့ပူပူနွေ့နွေ့မဆိုသူကပြရရခက်ပြကိုပြောတဲ့ဟာနားထဲမှာဝင်ချင်မှဝင်နေတယ်ဆိုနောက်ရက်ကြာလို့ရှိရင်ဒီ AEC ပြန်ပြီးတော့ဆွေးနွေးပြီးတော့သူမရှင်းတဲ့ဟာလေးတွေကိုတခါတည်းသူမကြည်လည်တဲ့ကိစ္စပေါ့နော်ဥပမာဒါသူအတိအကျ discuss လေးလုပ်ပြရမှာအဲ့ဒါမှနောက်ပိုင်းကြာလို့ရှိရင်ဒီဆရာဆွဲတဲ့ပြဿနာလေးကဒီလေးလေးတွေမဖြစ်လာဘူးပေါ့နော်အဲ့ဒါလေးလေးဒီစာရေးကြည့်ရဲ့အဲ့တော့ cord prolapse ကိုဟိုဒီလောက်ဆိုလို့ရှိရင်တော့မဆိုးဘူးပေါ့နော်နောက်တစ်ခါကျတော့ဒီ cord prolapse ကအခုဘလို့ဒီ prevent လုပ်မလဲပေါ့နော်အဲ့ဆိုတော့ခုနပြောသလိုပဲများသောအဖြစ်က membrane ပေါက်သွားတဲ့အချိန်မှာရတတ်တယ်သူကသူပေါက်တာကကျတော့သိပြသားမဟုတ်ဘူးအဲ့ဒါကိုရီးယားကကွယ်လို့လည်းမရဘူးလေအဲ့ဒါကြောင့်ဒီလိုအဲ့အချိန်မှာကိုကဖောက်လိုက်တဲ့ဟာပေါ့နော် procedure related မှာဆိုလို့ရှိရင်ကိုကဖောက်ရမယ့် condition artificial rupture of membrane ဖောက်ရမယ်ဆိုလို့ရှိရင်ဒီလိုရှိရင်အဲ့ချိန်မှာဒီ vaginal examination ဆန်းကြည့်လိုက်လို့ cord လို့ထင်တယ်ဆိုလို့ရှိရင်မပေါက်ကဒါ cord presentation ရှိနေနိုင်တယ်ကို vaginal examination ဆန်းလိုက်တဲ့ခေါင်းလို့မဟုတ်ပဲနဲ့ cord လို့ပါလို့ဆိုလို့ရှိရင်ဒီချောင် speculum လေးကြည့်အဲ့လိုမျိုးဒေတာကြည့်ပြီးတော့ code မဟုတ်ဘူးဆိုမှပဲပေါက်ပေါ့နော် code လို့ဘာလို့လို့ဆန်းလို့မိညာဆိုလို့ရှိရင် ARM ကိုသွားပြီးတော့ code presentation မှာ ARM ဖောက်လိုက်မယ်ဆိုလို့ရင်းနေပါ code ကြည့်ကြပါပါဘူးအဲ့ဆိုလို့ရှိရင်အဲ့လိုမျိုးတွေမလောက်ပါဘူးနောက်တစ်ခါကျတော့ presenting part ကြီးအားဆိုလို့ရှိရင်လုံးဝ unengage ပေါ်လို့ပေါ်နေတဲ့အချိန်လှုပ်နေတဲ့အပေါ်မှာ mobile ဖြစ်နေတယ်ဆိုလို့ရှိရင်ဖောက်လို့မရအောင်ဖောက်မယ်ဆိုလို့ရှိရင်သူ့အလိုခေါင်းကမဝင်သေးတဲ့အခါကျတော့ကိုကဖောက်လိုက်တဲ့အချိန်မှာခေါင်းကဒီမဆင်းလာမယ်နဲ့ code ကြီးကဆင်းလာတတ်တယ်နော်အဲဆိုလို့ရှိရင် trolley ပေါ်ကိုယ်ပဲစီးနေရမှာဆိုလို့ရှိရင်တော့ ARM ကြီးအချိန်မှာမဖောက်တင်ပေါ့နော်နောက်တစ်ခုကကြာတော့ဒါသူ့ရဲ့ risk factor တွေပါတဲ့ transverse line တို့ oblique line တို့ ancival line တို့အဲလိုမျိုးဆိုလို့ရှိရင်ဒီလိုမျိုးဆိုလို့ရှိရင်သူက transverse line ဆိုလို့ရှိရင်အမတ် age 37 week ရောက်လို့ရှိရင်ဆက်ဟိုတန်းရောက်ပြီလို့ပြောလို့ရတယ်ဆိုတော့လေတန်းရောက်ပြီဆိုလို့ရှိရင်ဆေးရုံမှာပဲခေါ်ထားလိုက်တယ်ဘာဖြစ်လို့လဲဆိုလို့ရှိရင်အဲ့လူတွေက membrane မတော်တဆဒီ membrane ပေါက်သွားမယ်ဆိုလို့ရှိရင်အိမ်မှာဖြစ်တယ်ဆိုလို့ရှိရင် prognosis မကောင်းဘူးလေဆေးရုံမှာတည်လာရမယ်ဘာညာဆိုတော့မကောင်းဘူးအဲကြောင့်မလို့ဆင်းဆာ37 week ရောက်ပြီဆိုတော့ရှင်10 week ရောက်ပြီဆိုတော့ဆေးရုံမှာပဲနေခိုင်းထားလိုက်တယ်နေခိုင်းလာပြီးတော့ကြာတကယ်လို့ဆေးရုံမှာဒီ membrane rupture ဖြစ်ခဲ့မယ်ဆိုလို့ရှိရင်နှိစက်ရခိုင်တွေမှာ base on kind cord prolapse ကို exclude လုပ်ID motor delivery ကိုစဉ်းစားရမှာဆိုတော့လေအဲကြောင့်မလို့သူတို့ကိုဒီelective admission လို့ခေါ်ရတယ်ပေါ့37 week ရောက်ပြီဆိုလို့ရှိရင်ခါဆေးအုံမှာတခါတည်းတန်းနေခိုင်းနေပေါ့ဒါဆိုလို့ရှိရင်ဒါကလည်း cord prolapse ကို prevention အနေနဲ့ထိရောက်တယ်ပေါ့နော်နောက်တစ်ခုကကြတော့အဲ့လိုမျိုးက transverse line တို့ဘာလို့ဖြစ်နေရလို့ဆိုလို့ရှိရင်ဘိုင်းနေနေနာရနေဆေးအုံကိုလာခိုင်းဖို့မှားရမယ်နောက်ကရေနည်းနည်းလေးဆင်းလာနေဟိုတခါတည်းလာခိုင်းမသူများလိုလိုမျိုးရေကပွန်းခနဲ့ပေါက်ပြီးပါညာနေလို့ရေဆင်းတယ်လို့တန်ရရှိပြီဆိုတာနဲ့ဘိုင်းနေနေနည်းလေးနာရနေ37 week ရောက်ပြီဆိုတာနဲ့ဆေးအုံကိုတင်ထားမယ်ဆိုလို့ရှိရင်ဒီလို cord prolapse ရတာတော့မှဒီအိမ်မှာပြရတာနဲ့ဆေးအုံမှာရတာနဲ့ဆိုလို့ရှိရင် prognosis ကအရန်ကိုပွာတယ်တော့ကြောင့်လို့ပေါ့နော်အဲ့တော့
ที่คอร์ดโปรแลปส์ก็จะเราออบสเตรคอิมเมอร์เจนซีဆိုပေမဲ့သူကတော့လွယ်တယ်ပေါ့နော်ဒီစာအနေနဲ့ဆိုလို့ရှိရင်တော့လွယ်တယ်ဒါဒီခဏခဏလည်းပါတယ်ပေါ့ဘတ်တူအိမ်ဆမ်းမှာဆိုလို့ရှိရင်လည်းပါတယ်တကယ်ပြန်ပြန်ပြန်ရမှာမဟုတ်ဘူးပေါ့နော်ဒါရေးကြည့်ရဲသူကတော့ဒူတယ်လွယ်လည်းလွယ်တယ်ပေါ့သူကကြတော့ဒီ life threatening situation for the baby ပေါ့နော်အမေရတော့ပြဿနာရှင်းမမရှိဘူးဆိုပေမဲ့ကလေးတော့ဆိုလို့ရှိရင် life threatening condition တကူပဲကော့ပရိုလပ်စ်ကူတွေ့ပြီဆိုတာနဲ့အရင်ဆုံးလောက်အစ်စ်လောက်ပါမှာကဒီပြာဒီဒီကော့ချီပိနေရာကို pressure gradient flow မယ်ခုနမှတ်တဲ့၃ခုနဲ့နောက်တစ်ခါကျတော့ဘလို့မွေးရမလဲဆိုတော့ဒေချာ assess လုပ်ဖို့လိုတယ်ကလေးရ filter hand sound ကကောင်းနေရဲ့ဆိုလို့ရှိတင်းတမျိုးမရှိဘူးမရှိတော့ဘူးဆိုလို့ရှင်တမျိုးပေါ့နော် documentation ကလည်းရေးကြည့်ရဲ့အမေနဲ့ဆူနွေးဘူးကလည်းရေးကြည့်ရဲ့ဘာဖြစ်လို့သူမေးချင်တာမမေးရတဲ့အခါကျတိတ်ပြောချိန်ရကြမဟုတ်ဘူးလေအဲဆိုတော့ဒီချိန်ကြလို့ရှင်ဒါပြဿနာဖြစ်လာမယ့်ဟာဆိုတော့ဒေချာလူနာနဲ့ discuss လုပ်ဖို့လိုတယ်ပေါ့နော်အဲ key points ကတော့အလောက်ပဲပေါ့ဟုတ်အာဆက်လိုက်ကြတော့ဒီမှာပဲပြီးသွားမှာပေါ့နော်တူတူလေးပဲပြန်နေရဲ့ဆိုတော့အခြားဒီဒီအခုပြောရတဲ့ဟာနဲ့ပတ်သက်ပြီးတော့မရှင်းတာရှိဘူးလည်းပြောလို့ရပါတယ်ဟုတ်ကဲ့ဆရာခုလိုမျိုးဟိုကော့ပရိုလပ်စ်နဲ့ပတ်သက်ပြီးတော့ပြည့်စုံပြည့်စုံပါပြီးတော့ဆရာကိုကျေးဇူးများကြီးတင်ပါတယ်ဆရာဟော audience အနေနဲ့လည်းဆရာပြတ်ပြတ်သွားတာတွေပြန်ကိုသိချင်တာမေးချင်တာရှိလို့ရှင်host နဲ့ host တွေစီကို direct message ပို့ပြီးတော့မိထားလို့ရပါတယ်ရှင်အလိုဟုတ်ကဲ့ဆရာဟုတ်မိကုန်းလေးတွေတော့မတက်လာပါဘူးဆရာဟုတ်ကဲ့ဟုတ်မြတ်ဟုတ်ကဲ့ဆိုလို့ရှိရင်တော့ဒီမှာပဲထွက်လာမှာနော်ဆရာကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့မြတ်ဟုတ်ကျေးဇူးများမြတ်အာချင်းပြပြတက်ရောက်ပြီး audience တွေကိုလည်းကျေးဇူးများကြီးတင်ပါတယ်ဒီနေ့ရဲ့ powerpoint ရဲ့ survey link ကိုလည်းchat box မှာချပေးထားပါတယ်ပြီးလို့ရှိရင်ဒီ recorded video လည်း youtube မှာ upload လုပ်ပေးထားမှာဖြစ်ပါတယ်ရှင်စာပေးလင့်ကလေးတို့လည်းဖြစ်ဖြစ်တော့အတွက် request လုပ်ပါတယ်ရှင်။အားကျေးဇူးများတင်ပါတယ်။